အဖျားတက်ရင်ကလောကမှာရေမချိုးပဲမနေနဲ့ဟိုစောင်းရင်းချိုးရတယ်ဖျားတက်တယ်ဆိုစင်ရေဘက်တက်ရမယ်ရေဘက်နိုင်နိုင်ပေါ့နော်အထူးသဖြင့်ဂျိုင်းတို့ပေါင်ချံတို့ဒီခုတ်တို့အဲ့လိုနေရာတွေဟိုဟိုဟိုအဝိတ်တယ်အဝိတ်အိမ်မှာမိသားစုတယောက်ကလို့တိုက်ပေးရင်ကောင်းတာပေါ့နော်ရေစိမ့်လိုက်ရေစိမ့်ပြီးအဲ့အဝိတ်ကိုညှစ်ချလိုက်ညှစ်ချပြီးဂျိုင်းတွေဂျိုင်းကြားမှာညှက်ထားပေါင်ချံကြားမှာကြက်တာအဲ့အဝိတ်ကြီးကပူပွားလိုက်မယ်ပူပွားရင်ထုတ်တစ်ခေါက်ရေပြန်စေရေညှစ်ပြန်ညှက်အဲ့လိုညှက်တာအဝိတ်ကပူတော့တဲ့ဂျိုင်းမှာညှက်လိုက်ပေါင်ချံမှာညှက်လိုက်ရေစေးလိုက်မပူတော့တဲ့အထိလှုပ်ပြီးကိုရီပါတွေကိုအဓိကလေကွယ်တဲ့နေရာမှာတကူလုံးရေရွှဲရွှဲနဲ့တုတ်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 အဲ့အပူတွေမရှိတော့ဘူးဆိုရင်တကူလုံးရေချောင်းတုတ်ပြီးတော့အင်းကြီးလက်ရှိဘောင်းကြီးရှိချီတဲ့ဘဘရှောင်းဝစ်ထားဝစ်ထားပြီးလေကွယ်မှာနေပြီးခုနပြောလို့ပါရာစီသမောတွေပါတေချာတောက်အစာအာဟာရကိုတတိချာချာတောက်တတိချာစာနွေနွေထွေးနေအဲ့လိုဆိုရင်ရတယ်ကိုအရန်ပူလို့ဆိုပြီးဆောင်ထူကြီးချုပ်နွေးတဲ့ထူကြီးမဝစ်နဲ့နော်အရေးကြီးတာရေပက်နိုင်နိုင်တုတ်မယ်အဲ့လိုဆိုရင်အဖျားမတက်ဘူးအဖျားအရန်တက်လာပြီးကိုတရားကြော်လာပြီးဆိုရင်စိတ်ပြောတဲ့နည်းကိုလုပ်ပြီးရေမများတောက်အဖျားကြားဖို့အတွက်